ဆီယာမတို့လည်းနှစ်တိုင်းပုံမှန်ကုသိုလ်ကောင်းမှုတွေလုပ်ပေးပေမဲ့အခုထိဘလို့မှမကြက်ပဲရှိနေတာပါတဲ့ကျွန်တော်အသက်ဆက်ကွန် first year စတက်တဲ့နှစ်မှာကြုံတွေ့ခဲ့ရတာပါကျွန်တော်ဘဝမှာပထမဆုံးတရက်6ခံရခြင်းပေါ့တရက်အကြောင်းအပြန်ကျွန်တော်10တန်းတော့စာပြပေးခဲ့တဲ့ဂိုက်ဆီယာမကိုတတိယနဲ့တွားလေခဲ့ပါတယ်ဆီယာမအိမ်မှာဆီယာမရဲ့အဖွားရဲ့ဆီယာမရဲ့9နှစ်အရွယ်သားလေးရဲ့3ယောက်ပဲနေကြတာပါကျွန်တော်ဆီယာမအိမ်ရောက်သွားတဲ့အချိန်အဖွားနဲ့ဆီယာမရဲ့သားလေးပဲရှိပါတယ်ဆီယာမကအပြင်ဝိုင်းမှာစာသွားတင်တာပြန်မရောက်သေးပါဘူးဆီယာမတို့နေတာကတိုက်ခတ်ဖြစ်ပြီးဗရင်ပေါက်မပါတဲ့ဝရဏာတစ်ခုသာရှိလို့အိမ်အတွင်းဘက်ကအတော်လေးမှောင်ပါတယ်ဆီယာမသားလေးကသူတို့အိမ်ရှိဝရဏာမှာစာလုပ်နေရပါအဖွားကကျွန်တော်ကိုနောက်နိုင်ဝက်နေမင်းဆီယာမပြန်ရောက်တော့မှာပါချင်းရင်အခန်းမှာအလူရှိလို့အဖွားခဏသွားလိုက်အောင်မယ်တားညီလေးချက်ချမ်းနဲ့နေပြီးဆီယာမကိုခဏစောင့်နေလိုက်တော့လို့ဆိုကထွက်သွားပါတယ်ချက်ချမ်းဆိုတာဆီယာမရဲ့သားလေးပါဒီလိုနဲ့ကျွန်တော်လည်းချက်ချက်စားလုပ်နေတဲ့ဝရဏာဘက်ထွက်လာလိုက်တော့ညနေနေဆောင်ချိန်ဖြစ်တာကြောင့်နေတအားပူနေတဲ့အောက်မှာစာထိုင်လုပ်နေတဲ့ချက်ချက်အောင်ဟာဟဲအောင်ဒီလောက်နေပူနေတာကိုအိမ်ထဲဝင်လုပ်လေကွာလို့ပြောတော့အိမ်ထဲမှာမှောင်လို့ပါဆိုပြီးပြန်ဖြေတယ်ဒီလိုနဲ့ကျွန်တော်လည်းမိလာနေရပဲလာကိုကြီးမိဖွင့်ပေးမယ်ဒီလောက်နေပူနေတာမင်းနေမကောင်းဖြစ်လိမ့်မယ်လို့ဆိုတာထမင်းစားကဘက်စပွဲမှာစာလုပ်ဖို့ခေါ်လာလိုက်ပါတယ်ထမင်းစားကမရောက်ခင်အိတ်ခမ်းတစ်ခန်းကိုအရင်ဖျက်ရပါတယ်အိတ်ခမ်းထဲမှာလည်းမင်းမောင်နေတာပါပဲကျွန်တော်လည်းချက်ချက်စာလုပ်တာကိုဘေးကထိုင်ကြည့်နေရုတ်တရက်ချက်ချက်ကတာဖွားနောက်ခဏလိုက်သွားအောင်မယ်ဆိုတာပြေးထွက်သွားလို့ကျွန်တော်ဘာမှတော့ပြောချင်မရလိုက်ပါဘူးအဲ့ဒါနဲ့ကျွန်တော်ရေစာလို့ရေထားတောက်နေတော့အိမ်ရှိခန်းကနေပြေးလာနေတဲ့ဘလူးလိုမျိုးအရေးတစ်ခုကအိမ်ခန်းနဲ့ပြေးဝင်သွားတာကိုကျွန်တော်ဖြတ်ခနဲ့မြင်လိုက်ရပါတယ်ကျွန်တော်ချင်တာကချက်ချက်သူ့ဘွားနောက်လိုက်သွားတာမဟုတ်ပဲကျွန်တော်နောက်နေတာပေါ့အဲ့ဒါနဲ့အိမ်ခန်းဝါကိုသွားပြီးချက်ချက်မင်းမလားလာနောက်နေနေဟဲ့အခန်းထဲမှောင်မဲနေရပဲနော်မင်းမကြောက်ဘူးလားအေးမင်းထွက်မလာရင်ဒီရောကြိုက်လိမ့်မယ်ဆိုပြီးကျွန်တော်ကတော့ပြန်ချလိုက်ပါသေးတယ်ကျွန်တော်အဲ့လိုချလိုက်ပြီးထမင်းစားကန်းဘက်ပြန်လာဖို့အလက်ချက်ချင်းဆိုသလိုခုနကမြင်လိုက်ရတဲ့အရေးကကျွန်တော်နောက်ကနေဖြတ်ပြီးအိမ်ရှိဘက်ကိုပြန်ပြေးသွားပြန်ပါတယ်ဒီတစ်ခါကျွန်တော်အမြန်လှည့်ကြည့်လိုက်ပြီးလူလားတရေလားတခိုးဝင်လာတာလားစသဖြင့်အတွေးပေါင်းစုံနဲ့အိမ်ရှိဝရဏာဘက်ပြေးထွက်လာခဲ့ကခုနအရေးကိုကျွန်တော်လိုက်ရှာနေတော့အိမ်တကားပွင့်လာပြီးဆီယာမရဲ့အဖွားနဲ့ချက်ချမ်းအောင်ပါတွေ့လိုက်ရပါတယ်သိချပြီးဒါဆိုအဲ့ဒါချက်ချမ်းမဟုတ်ဘူးခလေးတယောက်ရဲ့အရေးကအဲ့လောက်မကြီးနိုင်ဘူးဆိုပြီးကျွန်တော်လဲဇောချွေးတွေပြန်ပြီးချက်သိန်းတွေထနေခဲ့ပါတယ်ကျွန်တော်ကြောက်ကြောက်လန့်လန့်နဲ့ကျွန်တော်မြင်လိုက်တယ်အဲ့ဒီအရေးကချက်ချမ်းလို့ထင်တာဒါမဲ့မဟုတ်ဘူးလို့ပြောတော့ဆီယာမကကျွန်တော်ဖះเจ้าဆောင်ကြီးခေါ်လာပြီးထိုင်ခိုင်းလိုက်ပါတယ်အဖွားကကျွန်တော်ဘာမှမဖြစ်ဘူးသားလေးရော့ဖြည်းဖြည်းတောက်လိုက်ဆိုကဖះတောက်တော်ကြီးကိုစွန့်ပြီးတိုက်ပါတယ်ဖះတောက်တော်ကြီးနဲ့ကျွန်တော်ခေါင်းလည်းဖျန်းပေးပါတယ်ဆီယာမတောက်အမှန်တိုင်းပြောပါတားတိချင်တယ်ဆီယာမတို့အိမ်မှာတခုခုရှိနေရလားလို့ကျွန်တော်မေးတော့ဆီယာမကကျွန်တော်ခေါင်းကြီးပြရင်ဟုတ်တယ်သားလေးဆီယာမရဲ့မောင်လေးပါလွန်ခဲ့တဲ့10နှစ်လောက်တည်းအာဆီဒန့်ဖြစ်ပြီးဆုံးသွားတာဆီယာမတို့လည်းနှစ်တိုင်းပုံမှန်ကုသိုလ်ကောင်းမှုတွေလုပ်ပေးပေမဲ့အခုထိဘလို့မှမကြက်ပဲရှိနေတာပါတဲ့ကျွန်တော်လည်းအရန်လန့်သွားပြီးချက်ချင်းထပြန်လာခဲ့မိပါတယ်အဲ့ဒီကလေးကအခုချိန်ထိဆီယာမတို့အိမ်ကိုတခါမှမရောက်ဖြစ်တော့ပါယခုအကြောင်းအရာလေးကတော့ကျမကျောင်းတော့ကတငယ်ချင်းပြောပြခဲ့မှုတဲ့ကိုတွေ့ဖြစ်ရလေးကိုသူ့ရဲ့ခွင့်ပြုချက်နဲ့အတူပြန်လည်မျှဝေပေးခြင်းပဲဖြစ်ပါတယ်ယခုလိုမျိုးထိပ်တိုက်ခြားခြားပွဲအဖြစ်ပြန်တဲ့ကိုတွေ့ဖြစ်ရမှအကြောင်းအရာများကိုကျမတို့ Rio Studio မှာဆက်လက်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကြောင့် like and follow လေးလုပ်ပေးသွားကြပါဦးနော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်